အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Tower One Computer Training Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါကျွန်တော်တို့ Lesson 1အနေနဲ့အင်္ဂလိပ်စာတိုင်ပင်လေ့ကျင့်တဲ့သင်ခန်းစာကျွန်တော်တို့စာပြီးပြောပါမယ်ဘယ်လိုရင်းစိတ်သာတိုင်ပင်လေ့ကျင့်ဖို့အတွက်ကျွန်တော်တို့ရဲ့ကွန်ပျူတာမှာ Mavic Beacon Teacher Typing ဆိုတဲ့ဒီ software လေးရှိဖို့လိုအပ်ပါတယ်အဲ့ဒီ software ကတော့ကျွန်တော်တို့ဒီမှာပြတာလဲ software လေးဖြစ်ပါတယ်ဟုတ်ပြီဘယ်လိုစာပြီးလေ့ကျင့်ရမလဲဆိုရင်ကျွန်တော်ပြပါမယ်ကျွန်တော်တို့ရဲ့ဒီမှာ desktop ပေါ်မှာ Mavic Beacon ဆိုတဲ့ဒီ software လေးရှိရပါမယ်။အားလေးကိုနှစ်ချက်နှိပ်လိုက်ပါ။တစ်ပယ် click ခောက်လိုက်ပါ။ပြီးရင်ကျွန်တော်တို့ဆက်စပ်အုပ်စုံလေ့လာဖို့အတွက်ကဲဒီလိုနေရာမှာ user တွေမရှိပါဘူး။အဲ့တော့ကျွန်တော်တို့စပြီးလေ့လာဖို့အတွက် new ဆိုပြီးတော့နှိပ်လိုက်ပါ။ new ဆိုပြီးတော့အဲ့မှာကျွန်တော်တို့ရဲ့နာမည်ကိုရိုက်ခိုင်းပါမယ်။နာမည်ရိုက်လိုက်ပါပြီးရင် okay ပေးလိုက်ပါပြီးရင်အဲ့ဒီခုနကဝါရိုက်တဲ့နာမည်လေး highlight ဖြစ်နေတဲ့နေရာမှာပေါ်နေပြီဆိုရင် okay ထပ်ပြီးပေးလိုက်ပါပြီးရင်ကျွန်တော်တို့ဒီဘွာ take a lesson ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါအဲ့တော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာရှေ့ကိုရောက်တာနဲ့ကျွန်တော်တို့ keyboard ကိုစသဖြင့်ဆုံးလက်ကတင်တော့မယ်ဆိုရင်ဒီဘက်မှာပုံမှန်ပြလာတဲ့အတိုင် ASDF GKR semicolon ဆိုပြီးတော့လက်ကတင်ရပါမယ် F နဲ့ J မှာအပုတ်ကလေးအထစ်ကလေးကွန်ပျူတာတိုင်းရဲ့ F နဲ့ G မှာအထစ်ကလေးတွေရှိပါတယ်အဲ့ဒီမှာလက်ညိုးလေးနှစ်ခုထားပါမယ်အဲ့တော့ A မှာလက်တန်းလက်တကြွယ်လက်ကလေးလက်ညိုးဒီလက်မနှစ်ခုကတော့ space bar ပေါ်မှာတင်ထားပါမယ်ဒါကို space bar လို့ခေါ်ပါတယ် G K L semicolon G မှာလက်ညိုး K မှာလက်ကလေး L မှာလက်တကြွယ်လက်တန်းကတော့ကျွန်တော်တို့ semicolon ပေါ်တင်ထားပါမယ်ဒါဒီပုံစံကတော့ကျွန်တော်တို့ကွန်ပျူတာဆက်ဆက်ဦးဆုံးခြိုင်လာတဲ့ထားမယ်လက်အနေထားဖြစ်ပါတယ်အကယ်၍မှကျွန်တော်တို့အပေါ်ကနောက်လာမယ့်သင်ခန်းစာတွေမှာ Q တွေ W တွေအောက်က Z တွေ H တွေဒီဘက်က N နဲ့ M နဲ့ O တွေ B တွေရိုက်ချင်တယ်ဆိုရင်တော့ဒီနေရာကနေပဲကျွန်တော်တို့လက်ကလေးရွှေ့သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လက်ဒီနေသားတင်ပြီးပါပြီဆိုရင် stack လေးကိုနှိပ်လိုက်ပါနောက်တစ်ခါထပ်ပြီးတော့နှိပ်လိုက်ပါအဲ့တော့ဒီနေရာမှာဆက်သောက်ဦးဆုံးလေးလာမယ့်သူတွေတဲ့ဘာမှမရိုက်ဖို့ကျွန်တော်အကြံပေးချင်ပါတယ်အဲ့တော့ကျွန်တော်တို့ PB S ကိုပဲ PB နှိပ်လိုက်ပါပြီးရင် stack နှိပ်လိုက်ပါနောက်တစ်ခါ stack ထပ်နှိပ်လိုက်ပါ press the a key ရဲ့ a key ကိုနှိပ်ပါတဲ့အဲ့တော့ကျွန်တော်တို့ဆက်သောက်ဦးဆုံးတိုင်ပင်ကျင့်တဲ့ခါမှာဒီနေရာမှာမြင်ရတဲ့ဟာကိုပထမဦးစားပေးအနေနဲ့ကြည့်မယ်ပြီးရင်ဒီနေရာမှာအကယ်၍မှကျွန်တော်တို့ကဒီမှာဘာရိုက်ရမယ်မသိရင်ဒီနေရာမှာကြည့်ပါအခုဆိုရင် a key ရိုက်ရမယ်အတွက်ကြောင့်မလို့ဒီမှာ a လေးကို highlight ဆင်းအောင်လေးဖြစ်နေပါတယ်ဒီနေရာဒုတိယဦးစားပေးအနေနဲ့ကြည့်မှာတတိယဦးစားပေးနေရာတော့ကျွန်တော်ရဲ့ computer က keyboard ကိုတတိယဦးစားပေးနေမှာကြည့်ပါအဲ့တော့ဆက်သောက်ရချင်းမှာကျွန်တော်တို့မသိလို့ဆိုပြီးတော့အောက်က keyboard ကြီးကိုခဏခဏတောင်းမကြည့်ပါနဲ့ဆက်လုံးလေးရှစ်လုံးကနေစပြီးရိုက်ရတဲ့တော်မလို့တေချာရိုက်ဖို့ကြံပေးကြပါနဲ့အဲ့တော့ A ရိုက်မယ် A ဒီမှာပေါ်လာတဲ့ဟာလေး S ရိုက်မယ် S D ရိုက်မယ်လက်ကလေးဘယ်ဘက်လက်ကလေး F A D S A S D F S F A F D A F DS okay အဲ့လိုမျိုးလေ့ကျင့်ပါမယ်ကျွန်တော်တို့ပြီးွားပြီဆိုရင်သူကကျွန်တော် stack ကိုနှိပ်ပါအဲ့တော့သူဘောကဒီနေရာကိုကြည့်ပါဒီကောင်ကိုပထမဦးစားမိနေနဲ့ကြည့်ပါနော်ဒီမသိတော့မှဒီမှာကြည့်ပါနော်အဲ့တော့အောက်ကိုအောက်က keyboard ကိုခဏခဏငုံကြည့်ပါလေနော် A D N space ရိုက်မယ်ဆိုရင်လမ်းမလေးရိုက်လိုက်ပါ A F A space A F D Sဆက်စပ်အုပ်စုံလေ့ကျင့်တဲ့နေရာမှာလက်ကလေးကြိုက်ပါးစပ်ကလည်းစုဝဲဖို့ကျွန်တော်အကြံပေးချင်ပါတယ် A F D S A F A space A F S A S space A S A space A S D space A S D F D A D space D A D A space D A D A S A F A space D A F space D A ကျွန်တော်အမှားတစ်ခုရိုက်လိုက်ပါမယ်နော် A အမှားဝိုင်းရင် A လို့ပေါ်ပါတယ်မှားဝိုင်း sorry မှားဝိုင်းတဲ့ဟာလေးကိုအနေအောင်လေးပြနေပါတယ်အဲ့တော့မှားဝါတယ်လို့ဖြတ်ချင်ရင်ဒီနေရာလေးကိုဖြတ်ပါမယ် best page ဆိုတဲ့စလုံးလေးကိုနှိပ်လိုက်ပါအဲ့တော့ဆက်ဆက်ဦးဆုံးလေ့ကျင့်ခြင်းမှာ best page မသုံးပါနဲ့နော်ကျွန်တော်အကြံပေးပါ best page မသုံးပါနဲ့မှားပါစီမှားတဲ့အတိုင်းထားလိုက်အဲ့တော့အခုဘယ်ရာကျရမယ်ဆိုရင် F ကျရမယ်သူ out တက်ရကျရမယ်မသိဘူးဆိုရင်ဒီမှာတော့ကြည့်ကြည့်နော်အောက်မှာ F လို့ပေါ်နေနော် F space ဟောမှားဝါတယ်ထားလိုက်ပါ A F S D S space D A S okayကလေးမျိုးနဲ့ကျွန်တော်တို့ stack stack ဆိုပြီးတော့သူခိုင်းတဲ့အတိုင်း software ကခိုင်းတဲ့အတိုင်းကျွန်တော်တို့လုပ်သွားမယ်ဆိုရင်အင်္ဂလိပ်စာတိုင်ပင်ကိုတနေ့ကို2နာရီလောက်အချိန်ပေးုံနဲ့3ရက်4ရက်အတွင်းမှာ
짠짠진이다떼면도봐면떼면도봐면허비나โอเคแล้วเราจะเอาเอ็นไอซ่าตามไปเลี้ยงจิ้มอยู่ไว้ส่วนนอกจากติงเงินอะไรก็จะได้ยามาลาตามไปเลี้ยงจิ้มเนี่ยเลี้ยงจิ้มมันนี่จะเอาตัวไปไหมโอเคมาตามไปเลี้ยงจิ้มเนี่ยคำว่าแค่แค่สิ่งจะเอาไม่แม่ไหนมาเลยอารมณ์ชีวิตเดิมมาเลยกันนะ